ဇူကာဘတ်တယောက်ကတော့သူတို့ရဲ့ပထမဆုံး meta AI ကိုထုတ်ပြန်လိုက်ပါတယ်ဒီ AI က ChatGPT လိုမျိုးကိုမေ့ကျင်တာမေ့နိုင်တဲ့ AI မျိုးပါပိုကောင်းတာက Facebook Instagram ဝက်ဆက်မှာပါ meta AI fashion တွေကိုထည့်ပေးထားတာပါဒီနေ့တော့ meta AI အကြောင်းကိုလေ့လာကြည့်ကြတာပေါ့ပထမဆုံးဒီ meta AI ကို Facebook မှာသုံးမယ်ဆိုရင် Facebook က meta AI feature တွေကိုထည့်ပေးထားပါတယ်ဒီ meta AI fashion တွေကဘယ်နေရာတွေမှာပါမလဲဆိုတာကိုကျွန်တော်လိုက်ပြပေးပါမယ်ပထမဆုံး Facebook ကသူတို့ meta AI အသုံးပြုမယ်ဆိုရင် meta AI ဆိုတဲ့ Facebook page လေးတစ်ခုရှိပါတယ်အဲ့ဒီ Facebook page ကိုကျွန်တော်တို့ search bar မှာလိုက်ရှာပါတယ်အဲ့ဒီ meta AI Facebook က messenger ကိုသွားပြီးတော့ messenger မှာသွားမေးရမှာဖြစ်ပါတယ်အဲ့ဒီကနေ meta AI ကိုအသုံးပြုလို့ရမှာဖြစ်ပါတယ်အဲ့ဒီ messenger chatbot ကနေပြီးတော့ကိုမေးချင်တဲ့ကြောက်ရတွေကို ChatGPT လိုမျိုးကိုမေးချင်လို့မေးလို့ရမှာပဲဖြစ်ပါတယ်နောက်ထပ်တစ်နေရာကတော့ကိုရှာချင်တဲ့အကြောင်းအရာတွေကို Facebook search bar မှာရှာမယ်ဆိုရင်သူက meta AI နဲ့ function တွဲပေးထားတဲ့search လေးတွေရှိပါတယ်ကဲလို့ကိုရှာတဲ့အကြောင်းအရာမှာ meta AI ပါတဲ့ဟာကိုနှိမ့်လိုက်မယ်ဆိုရင်တခါတည်းကိုရှာတဲ့အကြောင်းအရာကို meta AI ကအဖြေထုတ်ပေးသွားမှာဖြစ်ပါတယ်ဒါနဲ့ကျွန်တော်တို့ idea knowledge sharing to Facebook page လေးကို like and follow လုပ်ထားပေးပါဦးဒါပြင်ကျွန်တော်တို့ idea knowledge sharing ရဲ့ official telegram channel လေးကိုလည်း join ထားပေးပါဦး link နဲ့အကုန်လုံးကို description comment လေးမှာကြည့်ပြထားပါရခင်ဗျာနောက်တစ်ခုကတော့ Facebook မှာတက်လာတဲ့ post တွေရဲ့အောက်မှာအဲ့ဒီ post နဲ့ပတ်သက်တဲ့အကြောင်းအရာကိုကိုကသိကျင်တဲ့အခါမျိုးမှာလွယ်လွယ်ကူကူမေးလို့ရအောင်လို့အောက်လေးဒီမှာတက်ကလေးတွေတွဲပစ်ထားပါတယ်အဲ့ဒါဆိုရင်တော့အဲ့ဒီ post မှာပါတဲ့အကြောင်းအရာတွေကကိုသိကျင်တဲ့အကြောင်းအရာကို meta AI ကရှင်းပြပေးသွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ messenger မှာ meta AI ဘယ်လိုသုံးရမလဲဆိုတာကိုပြပြပေးပါမယ် messenger ရဲ့ chat လေး bevel tree down လေးမှာ meta AI logo လေးပါပါတယ်အဲ့ဒီ logo လေးကိုနှိပ်ပြီးတော့ meta AI အသုံးပြုလို့ရမှာပဲဖြစ်ပါတယ်။ဒါတွေကတော့ Facebook မှာပါဝင်လာမယ့် meta AI feature တွေပဲဖြစ်ပါတယ်။နောက်တစ်ခုကတော့ meta AI ကို Instagram မှာလည်းအသုံးပြုလို့ရပါတယ်။ Instagram မှာဆိုရင်လည်း Instagram ရဲ့ Messenger chatbot ကိုဝင်လိုက်ပြီးတော့ခုနကတည်းကအတိုင်းပဲ bevel tree down လေးက meta AI logo လေးကိုနှိပ်ပြီးတော့ meta AI အသုံးပြုလို့ရမှာဖြစ်ပါတယ်။နောက်တစ်ခုကတော့ Instagram မှာတစ်ခုခု share ဖို့အတွက် search မှာဆိုရင်လည်းထိပ် bevel down လေးမှာ meta AI logo လေးပါလာမှာဖြစ်ပါတယ်။အဲ့ logo လေးကိုနှိပ်ပြီးတော့လေကိုရှာချင်းတဲ့အကြောင်းအရာတွေကိုရှာလို့ရမှာဖြစ်ပါတယ်။နောက်တစ်ခုကတော့ Instagram မှာလည်း Meta AI Instagram profile ရှိပါတယ်။အဲ့ profile ကိုသွားပြီးတော့လေ message ဆိုတာကိုနှိပ်ပြီးတော့ Meta AI ကိုသုံးပြုလို့ရမှာဖြစ်ပါတယ်။ဒါကတော့ Meta AI ကို Instagram မှာပါလာမဲ့ function လေးတွေဖြစ်ပါတယ်။နောက်တစ်ခုကတော့ WhatsApp မှာလည်း Meta AI ပါလာမှာဖြစ်ပါတယ်။အဲ့ဒါတော့ WhatsApp တဲ့ဝင်ဝင်ပြီးချင်းမှာကိုယ့်ရဲ့မှာ chat list ရဲ့မှာညာဘက်ပေးမှာ Meta AI ဆိုတဲ့ logo လေးနဲ့template တစ်ခုပါလာမှာဖြစ်ပါတယ်အဲ့ template ကိုနှိပ်ပြီးတော့လဲ meta AI ကို website မှာတောက်ပြလို့ရမှာဖြစ်ပါတယ်ကျွန်တော်အခုပြပြပြခဲ့တယ်အဲ့ဒီ meta AI function တွေအကုန်လုံးကနိုင်ငံတိုင်းမှာတုံးလို့မရသေးပါဘူးအခုတုံးပြလို့ရတဲ့နိုင်ငံတွေကအနည်းငယ်ပဲရှိပါသေးတယ်ဒီ meta AI ကိုတုံးပြလို့ရဖို့အတွက်အင်္ဂလိပ် version တွေပဲရအောင်မှာဖြစ်ပြီးတော့ကျွန်တော်အာရှနိုင်ငံတွေမှာဆိုရင်တော့စင်ကာပူနိုင်ငံတဲ့နိုင်ငံပဲတုံးပြလို့ရအောင်မှာဖြစ်ပါတယ်ဒါကြောင့်စင်ကာပူမှာရောင်းနေတဲ့သူတွေကတော့စမ်းသုံးကြည့်လို့ရှားလောက်ပြီးထင်ပါတယ်ကတော့ညလေဆိုရင်တော့ကိုယ့်ရဲ့မှာ Facebook နဲ့ Messenger ကို Google Play Store မှာသွားပြီးတော့ update တင်ပါ iOS သမားတွေဆိုရင်လည်း Apple App Store မှာသွားပြီး update တင်ပြီးတော့အသုံးပြုပါ။ဒီညမှာတခုပြောချင်တာကတော့ဒီ Meta AI အသုံးပြုတဲ့သူတွေတဲက feedback လေးတွေထဲမှာဒီ Meta AI က ChatGPT တို့ထက်ပိုပြီးတော့တိကျတဲ့အဖြေတွေကိုပေးနိုင်တယ်ဆိုပြီးတော့ပြောနေကြပါတယ်။ကျွန်တော်တို့စီမှာ online တန်းအနေနဲ့ service တွေရှိပါတယ်။ဒါတွေအကုန်လုံးကို description မှာရေးပြထားပါတယ်။ဒီ video လေးကိုကြိုက်တယ်ဆိုရင်တော့ like ပေးပြီးတော့ comment မှာ upload လုပ်စီခဲ့ပါနောက်တဲ့ video မှာပြန်တွေ့ပါမယ်ကျွန်တော်နာမည်ကြည်စိုးဝင်းပါ bye bye